1364ခုနှစ်တကူလာဇန်14ရက်နေ့ညမောင်မြေမြို့မဟာမြိုင်ကျောင်းတဲ့အတွင်းမဟာမြိုင်ဇေယျတော်ပြန်လည်တော်မူသည့်သာဝနာအခမ်းအနား၌ဓမ္မပူဇော်အဖြစ်ဖြင့်ဟောကြားတော်မူအပ်သောအင်္ဂုတ္တရအနိစ္စတတ္တကအနိဗ္ဗာန်၌လာရှိသောကိရိမာအနန္တသုတ်တံတရားဒေသနာတော်ဒီဒေသနာတော်ကတော့အရှင်ဂိရိမာနန္ဒအနာယောဂဖြစ်နေတဲ့အချိန်ခါနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့သုတ်တံတရားဒေသနာတော်တစ်ခုဖြစ်ပါတယ်ဒီဒေသနာတော်ကိုမဟောမီမနာမီအပမန္တတရားလေးဖြင့်တရားဏိဒံပြုကြရအောင်အပမန္တောအမတံပဒံပမန္တောမိစုနောပဒံအပမန္တနာမိယန္တိယေပမန္တယထာမတာအပမန္တောဌာနတိလသမထဝိပဒနာအစဖြာတိကုသိုလ်စဉ်ကူမြတ်ကောင်းမှု၌မမေ့မလျော်ခြင်းအပမန္တတရားဒီကအမတံပဒံမတိယအမြင့်နိဗ္ဗာန်သို့ဧကံထုတ်ချောက်ရောက်ခြင်းအကြောင်းရင်းစေဧကံဖြစ်ပါပေ၏ပမန္တောဒါနသီလသမထဝိပါဒနာအစဖြာတိကုသိုလ်စေကုမြတ်ကောင်းမှု၌မိမိလျော်လျော်ပေါ်ပေါ်ဆဆနေထိုင်ခြင်းပမန္တတရားဒီကမေဇုနောပဒံ30တိငံပိုင်ဆံဇုနေရှင်တိမိဤအကြောင်းရင်းစေဧကံဖြစ်ပါပေ၏အပမန္တဒါနသီလသမထဝိပါဒနာအစဖြာတိကုသိုလ်စေကုမြတ်ကောင်းမှု၌မမေ့မလျော်ခြင်းအပမန္တတရားလက်ကင်ထကြကုန်သောသူတို့သည်ကနာမယံတိမသေးတဲ့ပုဂ္ဂိုလ်တို့မိကြပါပေကုန်၏ယေအကျင့်ပုဂ္ဂိုလ်တို့သည်ကပမန္တဒါနသီလသမထဝိပါဒနာအစဖြာသည်ကုသိုလ်စေကုမြတ်ကောင်းမှု၌မိမိရောရောပေါ်ပေါ်ဆဆနေထိုင်တကြပေကုန်၏တိထုဒါနသီလသမထဝိပါဒနာအစဖြာတိကုသိုလ်စေကုမြတ်ကောင်းမှု၌မိမိရောရောပေါ်ပေါ်ဆဆနေထိုင်ကြကုန်သောထိုပုဂ္ဂိုလ်တို့သည်ကယထာတသေသူတို့မြင်ကြပါ၏ကုန်၏ဒီကံတံဒေသနာတော်လေးကတော့သမ္မာဝရီမိဖုရားအမှုရှိတဲ့မိဖုရား900တို့လည်းတည်ကြည်ပစ္စည်းရတဲ့ပွဲမဂ္ဂန္တီအမိဖုရားအမှုရှိတဲ့ဇေရောမျိုးတော်တစုတို့လည်းတည်ကြည်ပစ္စည်းရတဲ့ပွဲမှာဒီပွဲကိုအကြောင်းပြုပြီးတော့ဒီနှစ်ဖက်ရှိပုဂ္ဂိုလ်တွေတဲ့ကဘယ်ပုဂ္ဂိုလ်တို့ဒီသင်နေတဲ့ပုဂ္ဂိုလ်တွေလဲဘယ်ပုဂ္ဂိုလ်တို့ဒီမသေးတဲ့ပုဂ္ဂိုလ်တွေလဲဆိုပြီးယဟန်တော်ဒီကဆွေးနွေးပွဲတစ်ခုကိုဓမ္မယုံအတွင်းမှကျင်းပကြပါတယ်သူချင်းကမမြတ်စွာဘုရားကြွလာတော်မူရဲ့အချင်းကအကျိုးကြောင့်အဆုံးအလင်းအကုန်သိမြင်တဲ့အတွက်ဘုရားရှင်ကဒီခန္ဓာလေးကိုဟောပေးပါတယ်ခန္ဓာလေးရဲ့ဆုလုံးရင်အဓိပ္ပာယ်ကဘာလဲဒါနသီလသမထဝိပါဒနာအစဖြာသည်ကုသိုလ်စေကုမှမိမိရောရောပေါ်ပေါ်ဆဆနေတိုင်းနေတဲ့ပုဂ္ဂိုလ်တို့သည်သိနေတဲ့ပုဂ္ဂိုလ်တွေသာဖြစ်ကြဒါနသီလသမထဝိပဒနာအစဖြာသည့်ကုသိုလ်စေကုမြတ်ကောင်းမှုမှမမေ့မလျော်ခြင်းအပမဒတရားလက်ခံထားပြီးကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်တို့သည်မသေးတဲ့ပုဂ္ဂိုလ်တွေဖြစ်ကြတယ်။ဘာဖြစ်လို့လဲ။ဒါနသီလသမထဝိပဒနာအစဖြာသည့်ကုသိုလ်စေကုမြတ်ကောင်းမှုမှမမေ့မလျော်ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်တို့သည်ထိုကုသိုလ်တရားတွေကထိုပုဂ္ဂိုလ်တွေကိုမတရားအမြင့်နိဗ္ဗာန်သို့ရောက်အောင်ဧကံပို့ဆောင်ပေးမှာဖြစ်တယ်။ဒါပေမဲ့တစ်ဖက်ကဒါနသီလသမထဝိပဿနာအစရှိတဲ့ကုသိုလ်ဆယ်ခုမြတ်ကောင်းမှုကိုမိမိရောရောပို့ဖို့ဆန့်စပ်နေထိုင်မယ်ဆိုရင်ဒီလိုနေထိုင်နေခြင်းကတည်ခြင်းရဲ့အကြောင်းတရားဖြစ်တယ်။ဘာကိုဆိုလိုသလဲဆိုတော့ကနသီလသမထဝိပါဒနာအစရှိတဲ့ကုသိုလ်တရားတွေကိုအောင်းအောင်းမြင်မြင်ကြိုးစားအထောက်ကြလို့
ပုဂ္ဂိုလ်တို့သည်သောတပ္ပတိမဉ္ဇဏ်ဘုံဉာဏ်ဆိုင်ပြီးဆိုရင်ထိုသောတပ္ပတိမဉ္ဇဏ်ဘုံဉာဏ်အမြင်ဆိုင်နေတဲ့သူတော်ကောင်းဤတန်တန်၌ဒုက္ခသစ္စာကိုထိုးထွင်းသိခြင်းသမုဒိယသစ္စာကိုထိုးထွင်းသိခြင်းနိရောဓသစ္စာကိုထိုးထွင်းသိခြင်းမဂ္ဂသစ္စာကိုထိုးထွင်းသိခြင်းဆိုတဲ့ဒီသမာဓိတိဉာဏ်အမြင်တွေကအစဉ်ထဝရကိမ့်ဝပြီးနေပါれဒီသမာဓိတိဉာဏ်နဲ့ရှင်းတွဲနေတဲ့ဗမာသင်္ကပ္ပအစရှိတဲ့မဂ္ဂင်ရှင်းပါတို့ကထိုပုဂ္ဂိုလ်ဤတန်တန်နဲ့ကိမ့်ဝနေတယ်ထိုမဂ္ဂင်ရှင်းပါဥဆောင်နေတဲ့ကုသိုလ်တရားတို့ကထိုပုဂ္ဂိုလ်ကိုမတရားအမြင့်နိဗ္ဗာန်သို့ရောက်အောင်ဧကံပို့ဆောင်ပေးတတ်မှာဖြစ်တယ်ထိုပုဂ္ဂိုလ်သည်ဒီမဂ္ဂင်၈ပါးသမာဓိတိဥဆောင်နေတဲ့မဂ္ဂင်၈ပါးတို့ဖြင့်အကယ်၍မြတ်နိဗ္ဗာန်တရားတော်အမြတ်ကြီးကိုထိုးထွင်းသိမြင်နေတယ်ဆိုရင်ထိုးထွင်းသိမြင်အပ်တဲ့နိဗ္ဗာန်တရားတော်အမြတ်ကြီးကသို့မဟုတ်ထိုးထွင်းသိမြင်အပ်တဲ့သမာဓိတိဉာဏ်အမြင်ကထိုပုဂ္ဂိုလ်ရဲ့တန်တန်၌ကွယ်ပြောက်သွားရုံဓမ္မတာမရှိဘူးထိုနိဗ္ဗာန်တရားတော်အမြတ်ကြီးသည်လည်းပျက်စီးသွားရုံဓမ္မတာမရှိဘူးဘဝတစ်ခုမှဘဝတစ်ခုသို့ညွှန်လျောပြီးပြောင်းရွှေ့သွားတော်လဲထိုပုဂ္ဂိုလ်တို့သိကြည်ထားတဲ့ဒီမတရားအမြင့်နိဗ္ဗာန်တရားတော်မြတ်ကြီးကပျက်စီးရောဓမ္မတာမရှိဘူးအကယ်၍သောတာပန်ပုဂ္ဂိုလ်သည်တတ္တခတုပရမသောတာပန်ကကဲ့သို့အညံ့စားသောတာပန်ဖြစ်သည်ထားဦးနောက်ထပ်သန္တရာကြီးမှကျင်လျရမယ်ဆိုရင်ခုနှစ်ဘဝပဲတတန်းရှိပါတယ်ခုနှစ်ဘဝတည်းပို့ပြီးသန္တရာကြီးမှကျင်လျဖို့အကြောင်းမရှိဘူးခန္ဓာဘဝပြည့်သည့်နေ့တပြိုင်တည်းဒီမတရားအမြိုက်နိဗ္ဗာန်သို့ဧကံရောက်အလားတူပဲအကယ်၍သံဃာရဂမိမညာဘုံညာအတိဆိုင်ခဲ့မယ်ဆိုရင်လူမြည်လူလောကကဲ့သို့သောကာမဘုံကိုတစ်ချိန်သာပြန်လာခွင့်ရှိတဲ့အခွင့်အရေးကြီးရသွားပြီအကယ်၍အနာဂမိမညာဘုံညာကိုဆိုင်မယ်ဆိုရင်ကာမဆက်ဘုံမှခွင့်လုံးချွတ်လွတ်ပြီသောတပန်ပုဂ္ဂိုလ်သံဃာတကံပုဂ္ဂိုလ်ဒီကအပေလေးဘုံမှခွင့်လုံးချွတ်လွတ်သလိုအနာဂံပုဂ္ဂိုလ်ဟာလည်းကာမစက်တဘုံမှခွင်းလုံးချုပ်လွတ်ပြီးတော့ဒီသည်အကြမ်းမဲ့နဲ့ဘဝဆိုတာသင်္ချာရှိနေသိရင်မြမပြီးမှပဲဖြစ်ခွင့်ရှိပါတယ်အနာဂံပုဂ္ဂိုလ်အစဉ်ကနေပြီးတော့ယန္တအစဉ်အထိသာရောက်ရှိခဲ့မယ်ဆိုရင်တော့ပရိနိဗ္ဗာန်အသုတိရဲ့နောက်ဆွယ်၌သန္တရာဝတိယဒုက္ခအမိဘုံကြီးအပြီးနဲ့ငြိမ့်သွားတဲ့အတွက်မတရားအမြင့်နိဗ္ဗာန်ဆိုဧကံထုတ်ကြောင့်ရောက်ကြရမှာဖြစ်တယ်ဒါကြောင့်ထိုအရိယသရောကောင်းတို့ယက်ရှိထားအပ်တဲ့ချမ်းသာဒုက္ခသည်ဘဝတစ်ခုမှတစ်ခုသို့ပြောင်းရွှေ့မှုရှိတော်လဲပစ္စည်းယောဓမ္မတာမရှိခြင်းကြောင့်ဒီပုဂ္ဂိုလ်တွေဟာသေပင်သေးတော်လဲအသက်ရှင်နေတဲ့ပုဂ္ဂိုလ်တွေသာဖြစ်တယ်။တစ်ဖက်ကကြည့်လိုက်တော့ဌာနသီလသမထဝိပဿနာအစရှိတဲ့ကုသိုလ်၁၀ခုမြတ်ကောင်းမှုမှာအာဟုထိုက်တဲ့အစဉ်အထိရောက်အောင်ကျိုးစားအထုံမှုမရှိကြဘူးမိမိရော့ရော့ပေါ့ပေါ့ဆဆပဲနေထိုင်ကြအဲ့ဒီပုဂ္ဂိုလ်တွေအဖို့မတရားမြင့်နိဗ္ဗာန်သို့ရောက်ဖို့ဆိုတာအလွန်ဝေးလေးနဲ့ရှိပါတယ်ဒီကောဗလာဏတန်တာရောဆိုတဲ့အတိုင်းလူမိုက်တို့အဖို့တန်တရာကြီးသည်ရှင်းနေမှာပဲဖြစ်ပါတယ်ဒီကောဗလာဏတန်တာရောတတ္တမအဝိဇ္ဇာဏတံသတ္တမခေါ်တဲ့တစ္ဆာလေးပါတရားတော်ကောင်းတရားကိုထိုးထွင်းမသိတဲ့လူမိုက်တွေအဖို့သန္တရာကြီးအနာဂတ်သန္တရာကြီးပြီးရှင်လျာနေမှာပဲဖြစ်တယ်။ဘဝတစ်ခုကိုရပြီးရင်သိလိုက်ပြီးပြီးနောက်ထပ်ဘဝတစ်ခုပရိသန္ဓေနေရမြန်ပြီးပရိသန္ဓေနေပြီးလည်းနောက်ထပ်တစ်ခါသေးပြန်သိပြီးလည်းနောက်ထပ်တစ်ခါပရိသန္ဓေနေရမြန်ပြီးပရိသန္ဓေနေပြီးလည်းနောက်ထပ်တစ်ခါသေးပြန်ဆက်နေပြီးသိလို့မဆုံးနိုင်တော့ဒါကြောင့်ဒီလိုပုဂ္ဂိုလ်တွေသည်အသက်ပင်ရှင်နေပေမဲ့လို့သိလို့မဆုံးနိုင်တဲ့သံဃာကြီးတွေမှကျင်လည်နေရတဲ့အတွက်လူသေးတွေလို့ခေါ်တယ်ဒီကတန်လေးကိုအကြောင်းပြုပြီးတော့မန္တိသရောဘုရားကြီးကဘယ်လိုဆုံးဆုံးမှထားလဲဌာနသီလကုသလ၌လုံးလျံလွတ်လျော့လေပင်ပေါ်၍မိလျော့တော်သူသူသည်ဟု၏ဆေဘာပညာကုသလကိုပြုအပ်ပြီးသည်လူတမိကလူပြင်းနာပွဲရမခဲသည်ဌာနသီလသမထဝိပဿနာအစရှိတဲ့ကုသိုလ်၁၀ခုကိုအောအောင်မြင်မြင်စနစ်တကျကြည်ကြံကြောကိုဘောမြအထောက်ထားတဲ့ပုဂ္ဂိုလ်ရဲ့အဖို့လူပြင်းနာပွဲရမခဲသည်ယူဆွဲမုတ်ချယူမခွာဘူးလူပြင်းမှာကြိုက်သလားနတ်ပြင်းကြိုက်သလားမြမပြင်းကြိုက်သလား
ကျိတ်တဲ့ဘုံကိုတည်တည်အကြံဖဲ့နဲ့ရွေးချယ်ခွင့်ရှိတယ်ကျိတ်တည်ဧကံရောက်လဲရောက်နိုင်တယ်ဘယ်ပုဂ္ဂိုလ်တွေလည်းလို့မေးတော့ခုနကသောတာပန်အစရှိတဲ့အရိယာသရောကောင်းတွေကိုရင်းညွှန်းထားပါတယ်ယူဆွေးမှုချယူမကွာဘူးမိမိတို့ယူထားတဲ့တမာတိတိအယုကြီးနေမိစ္ဆာတိတိခေါ်တဲ့မာယွန်းတဲ့အယူဝါဒတို့ပြောင်းလဲသွားရောဓမ္မတာသံဃာခီးမှာဘယ်တော့မှမရှိတော့ဘူး ဘုန်းကြီးတို့ဗုဒ္ဓဘာသာရှင်နော်တတိယဘုကောင်းတဲ့အချက်လေးကြီးပါတယ်ဒီဘုရားမောတင်မဲ့တချို့ဆိုရင်တမာတိတိအယူကနေတခြားဘာသာတို့ပြောင်းသွားတဲ့အတော့မိစ္ဆာတိတိအယူဝါဒပဲကိုရင်လဲသွားတဲ့ပုဂ္ဂိုလ်တွေမသိခင်မှတောင်ရှိအရိယသရောကောင်းတို့အဖို့ကတော့ဒီသေတိအချက်မှန်၌တော်လဲပဲတမာတိတိအယူဝါဒမှမိစ္ဆာတိတိအယူဝါဒတို့ဖောက်ပြန်ပြောင်းလဲသွားရောဓမ္မတာဆိုတာဘယ်တော့မှမရှိဘူး ဒါကြောင့်စေဘာပညာကုသလကိုပြုအပ်ပြီးလူတမ်းမြေကလွတ်ပြီးနာပွင့်ရမခဲသည်ယူဆွေးမုတ်ချယွင်းမကွာဘူးဌာနသီလကုသလ၌လုံလာလွတ်လျော်လေးဖြင့်ပေါ်၍မြေလျော်တော်သူသည်ဟူ၏ဌာနသီလသမထဝိပဿနာအစဖြာတိကုသိုလ်ဆေကုမြတ်ကောင်းမှုမှာ မေမေရောရောဘောဘောဆဆနေထိုင်နေတဲ့ပုဂ္ဂိုလ်တေဟာအသက်ပင်ရှင်တော်လဲဒီပုဂ္ဂိုလ်တွေကိုလူသေးလေးလို့ခေါ်တယ်။ဌာနသီလကုသလ၌လုံးလာလွတ်လျော်လေးပင်ပေါ်၍မေလျော်တော်သူသည်ဟူ၏။လူသည်မကင်းဘဝနာမချမ်းရနှင့်မမေလျော်တတ်ထို့သူမြတ်တို့လူနခန္ဓာပြောင်းလဲကလျင်ချမ်းသာသူခမပြတ်ကြသောဘဝတော်ကိုရွေလျောခြင်းဟုဆုတေမူလိသေသူမမီဟုတုံသည်။ ခန္ဓာတိလသမထဝိပဿနာအစရှိတဲ့ကုသိုလ်ဆေကုမြတ်ကောင်းမှုမှာမမေ့မလျော်ခြင်းအပမာဒတရားလက်ကင်ချပြီးတော့သစ္စာလေးပါးကိုထွတ်ထွေသိမြင်တဲ့အစဉ်အထိကြည်ကြံကြောကိုပေါ်မြတ်အထောက်ထားတဲ့သရောကောင်းနေအဖို့ဘဝတစ်ခုမှတစ်ခုရွေလျော်သွားခြင်းဆိုတဲ့သဘောတရားသင်္ချာရှိနေပေမဲ့လို့သူတို့သိရှိထားတဲ့နိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာဒုကြီးသည်ရွေလျော်ပျက်စီးသွားရောဓမ္မတာမရှိဘူး သူတို့ရနိုင်တဲ့လူချမ်းသာနတ်ချမ်းသာပြမချမ်းသာဆိုတဲ့ဒီချမ်းသာဒုက္ခအတ္တဟာလည်းဖောက်ပြန်ပျက်စီးသွားရောဓမ္မတာမရှိကြဘူးဒါကြောင့်ဒီလိုပုဂ္ဂိုလ်တွေကိုဘယ်လိုခေါ်လဲဌာနသီလကုသလ၌လုံးလာလွတ်လျော်လေးပင်ပေါ်၍မြေလျော်သောသူသည်ဟူ၏လူသည်မကင်းဘာဝနာမချမ်းရနှင့်မမေ့လျော်တတ်သောသူမြတ်တို့ လူနခန္ဓာပြောင်းလဲကလည်းချမ်းသာဒုက္ခမပြတ်ကြသောဘဝတော်ကိုရွေလျောခြင်းဟုဆုတေမူလီတဲ့သူမမြီဟူတုံသည်။ဘဝတစ်ခုနဲ့တစ်ခုပြောင်းလဲသွားတော်လဲဒီလိုပုဂ္ဂိုလ်တွေဟာသူတို့ရရှိထားတဲ့ချမ်းသာဒုက္ခနိဗ္ဗာန်ချမ်းသာဒုက္ခဒီပျက်စီးသွားရောဓမ္မတာမရှိခြင်းကြောင့်ဒီလိုပုဂ္ဂိုလ်တွေကိုသူသည်လို့မခေါ်ဘူးရှင်းနေတဲ့ပုဂ္ဂိုလ်တွေမသိတဲ့ပုဂ္ဂိုလ်တွေလို့ခေါ်တယ်
phiền. Xin chàng cho cô bà mẹ ăn thù yạm lệ. Ăn thù bộ tình lãng địa cô bà lý thọ bí tích cả xa bê mò mẹ sọ phía. Nì mẹo mẹo phiền tà bà gà rô yạ ít giả tì ạ đá kà ả lô ạ chạy dễ cô lại mì thọ khó chá thà thọ mù ra. Mẹ sọ chí kẹ phá rè. Mẹ sọ chí rè tìa rì rè kà tì nhà bóng nhì hò bò yì vè thà rà gà rò gì rì mà nàn tà tông tàn tà khúc phía phá rè. No? Thà chò tì tông tàn lè gò tà nhà hò bò yì vè thà rò tì nhà tông tàn gò sà nà chàng chì chà yào. ये गंधमयं भगवताओं दिया विहर दिशेदावने अनाथा बेनिगदा आरमे ये गंधमयं अकांधवाने भगवान भोंडों ने ओंठों ने दोबारा मुद्वाम्यस्वाभ्यादि ताऊदी बी अनीना अनाथा बेनिगदा अनाथा बेनिजोंडाया गाई Arami ayam pieto zeta vane zeta jangtai dhona vipara di trintong sanita muze pipe yi. Kachin miya swafiyan dhankin guru miya ji. Nadavin jangtai gaya saulo lutan ta ade zeta jangtai dho adwene trintong sanita muze pipe yi. Eri jenka ma bhafi latre. Tina gopana tamayi rinna. Ayatama girima nanda abadi gohodi dukhito pala gilano. Dina kopa natamayi natho ka nai.
အတ္တမဂိရိမာနန္ဒအရှင်ဂိရိမာနန္ဒမထေရသည်အဘာဒီကောအပြင်းအထံဖြာနာလျက်ရှိသည်ဒုက္ခိတောကိုစီရင်ကျင်းသောရောက်ရှိ၍နေသည်ဖာလဂီလာနောအပြင်းအထံမကြမ်းမလျက်ရှိသည်ဟောဒီဖြစ်၏။မဟာမြေဇေရောမတိကေမှာဖြစ်နေတဲ့ယောဂပုံစံလိုပေါ့နော်။ အရှင်ဂိရိမာနန္ဒမထေမြတ်ဟာလဲအနာယောဂတခုဆွဲခတ်နေတယ်။ခန္ဓာကိုယ်လဲဆင်းရဲပင်ပန်းနေတယ်အပြင်းအထံဖြာနာနေပါတယ်။အရိဉ္စကမှာရှင်အနန္ဒမထေမြတ်ကနေဈာရကဝင်ပြီးတော့မြတ်စွာဘုရားကိုဘယ်လိုလျှောက်ထားသလဲ။အထာကောအတ္တမအနန္တောယေနပကဝါတိနုပအသင်္ကမိဥပဒေင်္ဂမိတဝပကဝန္တာဘိဝါတိတဝဧကမန္တံနိတိတိ။ ဧကမန္တံနိသိဏောကောအတ္တမအနန္တောဘဂဝန္တံဣဒ္ဓဒောသအထံကောထောကနှင့်အတ္တမအနန္တောအရှင်အနန္တကုရောမြတ်သည်ယေနအကျင်အယနှင့်ဘဂဝါဘုံတော်၆ပါးသခင်ဖျားရှင်သည်အတ္တိရှိတော်မူ၏။ဒေနထုဘုရားရှင်ရှိတော်မူရာအယတောဥပဒေင်္ဂမိအနိယေသချင်းကခက်လေ၏။ဥပဒေင်္ဂမိတ်တော်ဝါအနိစ္စချင်းကလေပြီးဝေဘဂဝန္တံဘုံတော်၆ပါးသခင်ဖျားရှင်ကို အဘိဝါဒေတဝါအလွန်ရောသေစွာရှိကိုပြီး၍ဧကမန္တံအပြည့်၆ပါးလွတ်၍တင်တင်လျောက်ပါသောတခုသောအရဟံနိသိတိထိုင်ခဲ့လေပြီ။ဧကမန္တံအပြည့်၆ပါးလွတ်၍တင်တင်လျောက်ပါသောတခုသောအရဟံနိသိဏောကိုထိုင်ပြီးသောအတ္တမအနန္တောအရှင်အနန္တကုရောမြတ်သည်ဘဂဝန္တံဘုံတော်၆ဆုံးတကောကုန်နှင့်ပြည့်စုံတော်မူသောမြတ်စွာဘုရားကိုဧတံဝဆန္ဒဣဇဂါကိုဩဇာလျောက်ထားခဲ့လေပြီ။ အရှင်အနန္တကုရောမြတ်ကမြတ်စွာဘုရားရှင်ရှိတော်မူရာအရာချင်းကပြီးတော့မြတ်စွာဘုရားကိုလျှောက်ထားရဲ့ဘယ်လိုလဲအာသမဗန္တိဂိရိမာနန္ဒောအဘာဒီကဟောဒီဒုက္ခိတောပါလာဂီလနောဗန္တိဘုံတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရားအာသမဂိရိမာနန္ဒောအရှင်ဂိရိမာနန္ဒကုရောမြတ်သည်အဘာဒီကောအနာယောဂဆွဂရွေနေသည် ဒုက္ခိတောကိုစင်ရခြင်းသောရောက်ရှိရနေသည်ပါဠိကီလနောအပြင်းအထံဖြာနာကြမကြမ်းပါလျက်ရှိသည်ဟောဒီဖြစ်၏။မြတ်စွာဘုရားအရှင်ဂိရိမာနန္ဒမထေရကတော့အနာယောဂတခုဆွတ်ကပ်ပြီးကိုစင်ရပြီးနေပါれ။အပြင်းအထံဖြာနာနေပါれမြတ်စွာဘုရားသာတုပန္တိဘဂဝါယေနာယတ္တမဂိရိမာနန္ဒောတေနုပတေင်္ဂမတုအနုကမ္မာဥပါဒါယ။ဗန္တိဘုံတော်နေဝန်ထွန်းလင်းတောက်ပါတော်မူပါပေသောမြတ်စွာဘုရား ဘဒုတောင်းမှန်ပါ၏ဘဂဝါဘုန်းတော်နေဝန်ထွန်းလင်းတော်ပါတော်မူသောမြတ်စွာဘုရားသည်ယေနအကျင်အယနှင့်အာသမဂိရိမာနန္ဒောအရှင်ဂိရိမာနန္ဒကုရောမြတ်သည်အဋ္ဌိရှိတော်မူ၏။ဒေနတောအရှင်ဂိရိမာနန္ဒမထေရမြတ်ရှိတော်မူရာအယတ်တော်အနုကမ္ပံအစဉ်တနာသောရှောင်းခြင်းကိုဥပါဒါယအကြောင်းပြု၍ဥပဒင်္ဂမတုချင်းကတော်မူပါမြတ်စွာဘုရား။ မြတ်စွာဘုရားတောင်းမှန်လျှောက်ထားပါတယ်အရှင်ဂိရိမာနန္ဒရှိရအယတ်တို့အရှင်ဂိရိမာနန္ဒအဘေါ်၌အစဉ်တနာခြင်းကိုအကြောင်းပြုပြီးမြတ်စွာဘုရားကြွပြီးတော်မူပါဆိုပြီးတော့လျှောက်ထားတယ်ဒီချိန်ကမှာမြတ်စွာဘုရားကဘာပြန်ပြီးအမိန့်ရှိလဲသတိကိုတွန်းအနန္ဒဂိရိမာနန္ဒတာဘိက္ခုနောဒါတသင်္ညာဘဝေဟတိ သတိကိုတွန်းအနန္ဒဂိရိမာနန္ဒတာဘိက္ခုနောဒါတသင်္ညာဘာတိယတိဌာနံကောပဏိတံဝိသတိယံဂိရိမာနန္ဒတာဘိက္ခုနောဒါတသင်္ညာသုတ္တဝါသောအဘတော်ဌာနသောပဋိသံဘေယအနန္ဒညိဘောအနန္ဒတွန်သင်္တိသစေအကေရွေဂိရိမာနန္ဒတာဘိက္ခုနောဂိရိမာနန္ဒယဟံအာဌာနံသင်္ညာစေဘဂုံသောတင်ညာတို့ကိုဘာတိယတိဟောကြတိဖြညာအံ ဂိရိမာနန္ဒတာဂိရိမာနန္ဒတာဘိက္ခုနောဂိရိမာနန္ဒယဟံတော်အဖို့ဒသသင်္ညာစေဘဂုံသောတင်ညာတို့ကိုသုတ္တဝါကျမ်းနာရသည်ရှိသောသောအဘဒောထုအနာယောဂတိဌာနသောတက္ကနာချင်းအဖြင့်ယံပฏิပတ်တံဘေယအကျဉ်းငိမ့်ဤသောလျာဤဣဒံဌာနံဤငိမ့်ဤပြုတ်ွယ်၍သောခြင်းသောတဲ့ဤကြောင့်တရားသည်ဝိသတိတင်ရှားဧကံရှိသည်သာလင်သည် အနန္ဒအသင်္တိဒီဂိရိမာနန္ဒယဟံတော်အား
ဒါတတင်ညာလို့ခေါ်ဆိုအပ်တဲ့ဆေဘောသောတင်ညာကြီးကိုဟောကြားပြတတ်ပြီမယ်ဆိုရင်ဂိရိမာနန္ဒယဟန်တော်တန်တန်နဲ့ဖြစ်ပေါ်နေတဲ့ဒီအနယောဂသည်ဆေဘောသောတင်ညာကိုကျမ်းတာပြီးတဲ့အချိန်အခါမှာတခဏချင်းပြောင်းရင်းသွားနိုင်တယ်ဆိုတဲ့ဒီအကြောင်းအရာသည်သင်္ချာဧကန်ရှိနေတယ်အနယောဂံကင်းရှင်းသွားဖို့အတွက်ပြောင်းနိုင်တဲ့ရှင်းကောင်းတစ်ခုလို့ဆိုလိုပါတယ်နော်သို့တော့ပုဂ္ဂိုလ်တိုင်းဒီလိုပြောင်းနိုင်မလားလို့မေးတော့ကံရှိတဲ့ပုဂ္ဂိုလ်များပြောင်းနိုင်တဲ့သဘောရှိပါတယ်အရှင်ဂိရိမာနန္ဒလိုပုဂ္ဂိုလ်တွေကပိစိမဘူဝိကသာများဖြစ်ကြပါれပိစိမဘူဝိကသာရီဆိုတော့ကတော့ဒီဘဝမှာနောက်ဆုံးအရတ္တမေအရတ္တပုဂ္ဂိုလ်ကျင့်သည့်ဧကံရမေသူတော်ကောင်းမျိုးတွေဖြစ်ကြပါれဒုသူတော်ကောင်းတွေအဖို့ကတော့အရတ္တမေအရတ္တပုဂ္ဂိုလ်မြာသီသူမြတ်ကာလပတ်လုံးအနယောဂဆွက်ကတော်လဲပဲဒီကြည်ပျက်စီးသွားနိုင်တဲ့သဘောကတော့မရှိသေးဘူးအကယ်အကြောင်းကခုလိုပေါ့ဒါသတင်ညာခေါ်တဲ့စေဘောသောအမှန်တင်ညာခြင်းအမှန်တင်ညာတို့နဲ့ဆက်ဆက်နေတဲ့တရားသေးသနာတော်တစ်ခုကိုနာကြားခွင့်ရရှိမယ်ဆိုရင်သုတ္တဓမ္မဆွတ်ကနေတဲ့အနာယောဂတိဟာချက်ချင်းပြောက်ကင်းသွန်းနိုင်တဲ့ကံဒီကိုသူကလည်းပြည့်ပြည့်စုံစုံထူထောင်ထားခဲ့ပါတယ်။ဒါကြောင့်ပြောက်ကင်းနိုင်တဲ့သဘောရှိနေတယ်နော်။အဲဒါဒီစေဘောသောတင်ညာတွေဆိုတာကဘာတွေလဲ။ကတမဓာတ္တအနိစ္စတင်ညာအနတ္တတင်ညာအတုပါတင်ညာအာဒီနဝတင်ညာဝဟနာတင်ညာဝိရာဂတင်ညာနိရောဓတင်ညာသဗ္ဗလောကေအနဘိရဒတင်ညာသဗ္ဗသင်္ခါရိတုအနိစ္စတင်ညာအနဘာနာတတိဓာတ္တတင်ညာဆေဘဂုံသောတင်ညာတို့တိကကတမအဘေတိတို့နိအနိစ္စတင်ညာအနိစ္စတင်ညာ၎င်းအနတ္တတင်ညာအနတ္တတင်ညာ၎င်းအတုပတင်ညာအတုပတင်ညာ၎င်းအာဒီနဝတင်ညာအာဒီနဝဝတင်ညာ၎င်းဘာဟနာတင်ညာဘာနာတင်ညာ၎င်းဝိရကတင်ညာဝိရကတင်ညာ၎င်းနိရောဓတင်ညာနိရောဓတင်ညာ၎င်းသဗ္ဗလောကေအနဘိရတိတင်ညာသဗ္ဗလောကေအလုံးစုံသောလောက၌အနဘိရတိတင်ညာမမွေးမလျော်ခြင်းဟုခေါ်ဆိုအပ်တဲ့အနဘိရတိတင်ညာ၎င်းသဗ္ဗသင်္ခါရိသူအလုံးစုံသောသင်္ခါရတရားတို့အပေါ်၌အနိစ္စတင်ညာအလိုမရှိခြင်းအနိစ္စတင်ညာ၎င်းအာနာပါနတတိအာနာပါနတိတတိ၎င်းသည်တင်ညာဆေဘမြတ်စွာဘုရားတရားထုတ်ပြီးတော့အကျဉ်းဟောပေးပါတယ်နော်နံပါတ်1အနိစ္စတင်ညာနံပါတ်2အနတ္တတင်ညာနံပါတ်3အတုပတင်ညာနံပါတ်4အာဒီနဝတင်ညာနံပါတ်5ပဟာနတင်ညာနံပါတ်6ဝိဟာကတင်ညာနံပါတ်9နိရောဓတင်ညာနံပါတ်8သဗ္ဗလောကေအနဘိရတတင်ညာနံပါတ်9သဗ္ဗသင်္ခါရေတုအနိစ္စာတင်ညာနံပါတ်10အာနာပါနတတိပေါင်းလိုက်တော့ဘယ်နှခုလဲ10ခုနော်ဒီ10ခုကိုမြတ်စွာဘုရားကတစ်ခုပြီးတစ်ခုအသေးစိတ်ထပ်ပြီးဟောပေးပါတယ်နော်ကတမံသဏ္ဍန္တအနိစ္စာတင်ညာဣဒန္တံဘိက္ခုအရိညာကတောဝါဒုက္ခမူလကတောဝါသုညံကာရကတောဝါဣတိပတိသင်္စိတ်ခတိရူပံအနိစ္စံဝေရဏံအနိစ္စတင်ညာအနိစ္စသင်္ခါရံအနိစ္စဝိညာဏအနိစ္စံတိဣတိဣမေသူပိစ္ဆသောဥပါဒံတေခန္တေသူအနိစ္စံဥပတိဝိဟရတိအယံဝုစတာနန္ဒအနိစ္စတင်ညာအနန္တညိဘောအနန္တအနိစ္စတင်ညာအနိစ္စတင်ညာဟုတိကတမအဖယ်နိအနန္တညိဘောအနန္တဣဒံဤသန္တာရောမြတ်တွင်၌ဘိက္ခုယောဂဝဆရယဟန်တို့သည်အရိညာကတော်ဝတောသို့ကာယောက်သည်ဖြစ်ပေ၎င်းရုခမူလကတော်ဝသစ်ပင်ယင်းသို့ကာယောက်သည်ဖြစ်ပေ၎င်းသုံးညာကာရကတော်ဝဆင်ញာတော်ကြောင့်တောင်းကြောင့်သို့ကာယောက်သည်ဖြစ်ပေ၎င်းဣတိဤသို့လျှင်ပဋိသင်္စိတ်ခတိအတိအတိဆင်ញင်းသုံးသရှုပွား၍နေလေ၏အနိစ္စတင်ညာဆိုတာဘာလဲစိတ္တအနန္တညိဘအနန္တဒီသာသနာတော်မှာယောဂဝဆရယဟန်တော်တပါးသည်ဒောသို့ကံရောက်၍ဖြစ်စေသစ်ပင်ယင်းသို့ကံရောက်၍ဖြစ်စေစိတ်ငြိမ်းတဲ့တောင်းကြောင်းတောင်းကြောင်းတစ်ခုသို့ကံရောက်၍ပဲဖြစ်စေဒီလိုစိတ်ငြိမ်းသုံးသပ်ရှုပွားပြီးနေတယ်ဘယ်လိုစိတ်ငြိမ်းသုံးသပ်ရှုပွားသလဲ
Rupa yodhi anisa anisa di Virana virana di anisa anisa di Dinya dinya di anisa anisa di Dinkhara dinkhara di adhodi Dinkhara siddhi di dinkhara di adhodi Anisa anisa adhodi Vinyana di se vinyin di anisa anisa di Iti ito shlayin padi din sengkha di Adi adi sinyin tongta shubha yue nebe yi Iti idoli ime do pensa do upadane khande do ingaba gongto upadane khande do nai Anisa nupati anisa hu apama antata shubhe shiti shiva usharati nele yi Anasiva anata ayan ike do shubha dungtaye nejengho Anisa dinya anisa dinya huye hosati khoso abhave yi Shita anata yogo anisa ve Vurna go anisa ve, dinya go anisa ve, siddhati dinkhara diyasubhe go le anisa ve, adisai vanyin go le anisa ve lo, di lo, upa dhane khanda ngabhato, abho ne anisa lo, phantile le shubha dongta bhi nire, adilo shubha dongta ne jengo anisa dinya lo khosure, lo, di lo miya swabhya ka hore, no? Navta miya swabhya ka anata dinya go se hovya ne, kadamaza nanda anata dinya, Idananda bhikurinya gadova rukhamula gadova dunyagara gadova Iti pati dinsakhati saku anata rupa anata tota anata Tata anata gana anata gana anata Siwa anata rata anata Kaya anata putava anata mano anata Mano anata dhamma anata di Iti ime tu sato isati kava ire tu airne tu anata nufati viharati Yau sada nanda nanda dinya Ananda nipa ananda nanda dinya Ananda dinya hudi katama sabani Ananda nipa ananda ida ida naromya dvena Viku yoga vasra nyandodi Arinya gadova dodo kayauti phive lakau Rukha mula gadova dipinyendo kayauti phive lakau Dunyagara gadova sinyiya dojong dojong to kayauti phive lako Iti idolim pati dinsa kati adi adi sinyin tongta shubha yue nele yi Hello shubha nidra Saku saku ajita di anada anada di Rupa rupa yondo di anada anada do di Todan toda ajita di anada anada di Tada tada yondo di anada anada do di Kana kana ajita di anada anada di kana kana yondo di anada anada do di Siwa siwa ajita di anada anada di rata rata yondo di anada anada do di Kaya kaya ajita do di anada anada do di potapa potapa yondo di anada anada do di Mano mano ajita di anada anada di dhamma dhamma yondo di anada anada do di Iti ito shlayin pati dinsa kati adi adi sinyin tongta shubha yue nele yi Patama hora ka khanda ngapha ni Anisa dinya kwa miya swafya ka khanda ngapha ni ne ho lai te Anata dinya jaro ayarana sanapha ni ne le viro ho vipyane Iti ito liya imedu sato izadika bahire tu ayarane tu I izadika bahira bhija gongto chobha gongto ayarana asongto nai Anata nupati anata hu apama dhata shule siddhi phiva usharati nele yi Anata nipa anata Anata dinya ayan ingeto shubha dungta yu ne jengko anata dinya huye osati khoso abe yi Dilo shubha dungta ne jengko anata dinya lo khobare Sabhiro naswabhyaka khotare Hiro poiro vipadha ne ma Shubha dungtayame lakana ka adhika padana lakana ye dungtan sura shibhare anisa lakana, dhukha lakana, anata lakana. Ye lakana ye dungtan deka miyaswabhyaka anisa lakana ni anata lakana nakuru holaite. Holaite kuloji alaykao matiji nere dhukha nupatana le alolo ajomuyen dhukhaare. Hira, khanda ngabhari ko anisa lo shubha, dukha lo shubha, anata lo shubha le hore. Ayana sanapha ko le anisa lo shubha, dukha lo shubha, anata lo shubha hore. Hira, anisa dinya ko bhamya nime, dukha dinya ko bhamya nime, anata dinya ko bhamya nime, soye,
အရှင်ဂိရိမာနန္ဒရဲ့သန္တာနဲ့ဖြစ်ပေါ်ကြောက်ရွံ့နေတဲ့အနာရောဂါတွေတခဏချင်းငြိမ်းအေးွယ်ပြောက်သွားမယ်ဆိုတဲ့ဒီအကြောင်းတရားတွေသင်္ချာရေခံရှိနေတယ်လို့ဒီလိုဆိုလိုပါတယ်နော်ပြီးတော့ခုတရားနာပရိသတ်တွေကိုဘုန်းကြီးမေးကြည့်အောင်နော်ဒီကကြီးတွေတော့ဘုန်းကြီးတွေဗုဒ္ဓဘာသာဟုတ်သလားမဟုတ်လားလို့မေးရင်ဘယ်လိုဖြေကြမလဲဟုတ်ပါတယ်နော်ကဲ အနသနဘာသာဘာလဲသိကြလားဟမ်အနသနဘာသာဘာလဲသိကြလားဘယ်လိုဖြေကြမလဲတော်တော်လေးအဝေးသိပြီးတော့တော်တော်လေးနားဝေးတဲ့ပုဂ္ဂိုလ်တွေဒီထက်ရှိကောင်းရှိပါလိမ့်မယ်ရှုတတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိပါလိမ့်မယ်နားလဲတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိပါလိမ့်မယ်ဘုန်းကြီးပြောနေတာကဘုန်းကြီးတို့ဗုဒ္ဓဘာသာတွေဒီဗုဒ္ဓဘာသာအကြောင်းကိုကြကြနန်းနန်းလေ့လာတဲ့ပုဂ္ဂိုလ်အ
ဒီနေ့ကျန်တဲ့တဲ့သပရိသဓမ္မပတ်ဟောတရားတွေကိုအကြောင်းပြပြီးတော့တိတိကျကျစနစ်တွေကြတရားတွေကိုဟောလိုက်ရင်ဘုန်းကြီးရှင်မလာထိုင်ပြီးတော့ငိုက်နေတဲ့ပုဂ္ဂိုလ်ကများတော့တရားဟောတဲ့ဘုန်းကြီးလည်းစိတ်ဓာတ်တော်တော်ကြတယ်ဘယ်နဲ့တော့တရားကြီးတွေဒီမကြီးတွေငိုက်နေရင်ကောင်းမှာမလားဟမ်နောက်တစ်ခုကနားလဲတဲ့ပရိသတ်နဲ့နားမလဲတဲ့ပရိသတ်ဒီနှစ်ခုနှိုင်းချင်လိုက်ရင်နားမလဲတဲ
ဘာသာရေးစာအုပ်ကိုပိုက်ပြီးဘလီကိုမနေ့ကျင်သွားရတာပဲ။ကျောင်းစာဘုန်းကြီးတို့သင်ပေးတဲ့မူလရန်ကျောင်းတို့ဘာကျောင်းတို့ဒါတွေကနောက်ထားတယ်။သူတို့ဘာသာရေးသင်ငန်းစာကိုသူတို့ဗရဏထားပြီ သင်လိုက်တဲ့အတွက်ဘာဖြစ်လဲသူတို့ရဲ့ဘာသာမှားတာမှန်တာကိုဘုန်းကြီးမပြောလို့ပါဘူးဒါဖြစ်နေသူတို့ဘာသာအပေါ်မှာယုံကြည်ချက်တွေကလှုပ်လို့မရအောင်ခိုင်မြဲသွားတယ်ဘုန်းကြီးတို့ဘာသာရေးကြတဲ့ခါကျတော့ရုပ်ကြောင်ပြောမယ်ဆိုလဲနာမထောင်ခြင်းနာတောင်ကြောင်ပြောမယ်ဆိုလဲနာမထောင်ခြင်းခန္ဓာငါးပါးပြောလဲနာမထောင်ခြင်းအာနတ်စနပါးပြောလဲနာမထောင်ခြင်းဘာဖြစ်လို့နာမထောင်ခြင်းလဲလို့မေးတော့န
ကျွတ်လာတော့သူကရာဇင်ကြောင့်လေးတွေကိုလိလထားတော့စက်မိတော့သူပါပြောလဲလွန်ခဲ့တဲ့နှစ်ပေါင်း400ကျော်လောက်ကမလေးရှားနိုင်ငံကိုအာရကုန်းတဲ့မွတ်စလင်အမျိုးသားဆလျောက်ထဲနဲ့ဝင်ပြီးသာသနာပြုလိုက်တာနှစ်ပေါင်း400အတွင်းမှာမလေးရှားနိုင်ငံဒီမွတ်စလင်နိုင်ငံဖြစ်သွားတယ်မူလတုန်းကဒါဗုဒ္ဓဘာသာနိုင်ငံပဲအရှင်သွန်သာတော်ရှင်ဥဒ္ဒရာတော်ကိုရင်ကိုထာနာကိုသာသနာပြုကြွကြည့်တော်မူတဲ့အချ
Longer than Nepon Lea at the Buddha Bada Nenga, a finite, did she get Buhare? Indonesia Nengahale, a lad who belonged to Nepon Lea at the Buddha Bada Nenga, a finite, did she get Buhare? Any digital and Nengandi had the Buddha Bada Nenga, a big and a bit of Islam Bada Wim, Nenga, a few donors, but a Baja May, Konaga, Pony, Yukere, Catalima, no? Seva Binya Gudalago, Biwa Bidi, Ludam Yiga, Lubina, Boyamakati, Yuzwa Mocha, Yumakavu. Tana Dila, Tamada, we bought an Azazi. Kudo Zegu, Yangamu, Mamma, Melia, the great Ledu, Yija Jungle, Mamia, Ato Lilo, this is a labor to do in theatre, as say Yomi, Swaye Tobogo, do these. Mimi do yogi dama tade, dama didi, you wada ma, mesa didi, you wada, jongle, dwayosura, beluma, machinangu. Dito, this a labor go to twin debo, soda garo, poido, dadaroma, achiga, yigizoma. Never did doga this a go to twin diam, eh? Never ne, the muria, this a go to twin diam. Never don't dirota this a go to twin diam, eh?
နံပါတ်၄မဂ္ဂတစ္ဆာခေါ်တဲ့နိဗ္ဗာန်ရောက်ကြောင်းကျင့်စဉ်မဂ္ဂင်၈ပါးအကျင့်များတရားကျေကိုစနစ်တကျဟောတိုင်းမှန်စွာထွက်ထွင်းသိရမယ်။ဘုရားဘာသာတို့ထွက်ထွင်းသိရမယ်တရားဒီလေးမျိုးပဲရှိပါတယ်။ဒီလေးမျိုးကိုမှထွက်ထွင်းမသိဘူးဆိုလို့ရှိရင်ထောပုဂ္ဂိုလ်တို့ဒီဘဝတစ်ခုမှတစ်ခုပြောင်းနေခဲ့မယ်ဆိုရင်ဒီပုဂ္ဂိုလ်ရဲ့ဟာမတရားအမြင့်ဒီခွန်ရဖို့ဘယ်လိ
ဒီနေရာမှာပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်တွေဒီအသက်ရှင်နေတော်လက်ဒီနေတဲ့ပုဂ္ဂိုလ်တွေဒါဖြစ်ကြတယ်။ဒါပေမဲ့ဒီသစ္စာလေးပါးကိုသောတာပတိမေညာဖုန်ညာအစရှိတဲ့ဒီလိုမေညာဖုန်ညာတို့ဖြင့်ဟုတ်တိုင်းမှာသာထွန်းဖို့သိမြင်ခဲ့ပြီဆိုရင်ထိုပုဂ္ဂိုလ်တွေဒီဘဝတစ်ခုမှတစ်ခုပြောင်းလဲသွားတော်လဲသူတို့ရရှိထားတဲ့ နိဗ္ဗာန်ချမ်းသာဆိုတဲ့ဒုက္ခကြီးသည်ပျက်စီးသွားရောဓမ္မတာမရှိခြင်းကြောင့်သေပင်သေတော်လဲမသေတဲ့ပုဂ္ဂိုလ်ရဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်လို့ခေါ်ပါတယ်။ဒါကြောင့်ဒကမကြီးတွေသေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းသလားမသေတဲ့ပုဂ္ဂိုလ်ဖြစ်ခြင်းသလားလို့မေးရင်ဘယ်လိုဖြေကြမလဲ။မသေတဲ့ပုဂ္ဂိုလ်တော့ဖြစ်ခြင်းတယ်။အဲ့ဒီမသေတဲ့ပုဂ္ဂိုလ်ဖြစ်ခ
ထုတ်ထွင်းသိအောင်ကျင့်ရမယ်မဂ္ဂတစ္ဆာကိုထုတ်ထွင်းသိအောင်ကျင့်ရမယ်ဒီကျင့်ရမယ်ကျင့်စဉ်ဒီငါတို့ဆောင်ရွက်ရမယ်ကျင့်စဉ်ဖြစ်တယ်ငါလုပ်ရမယ်လုပ်ငန်းခွင်ဖြစ်တယ်ဒီလုပ်ငန်းခွင်ကိုမလုပ်ခဲ့ရင်ငါသည်အိုလုံးမဆုံးနှလုံးမဆုံးသေလုံးမဆုံးဖြစ်မယ်တန်ត្រခီးမှာနော်နောက်တစ်ခုဒီသစ္စာလေးပါးကိုထုတ်ထွင်းမသိလိုက်တဲ့အတွက်ဒီကဏ္ဍီခါလမှန်ပေါ့မကောင်းတဲ့နိမိတ်တွေကပေါ်လာပြီးဘဝတစ်ချက်မှာအကုတိုက်တဲ့ကောင်းမှုကုသိုလ်ကပြုစုပြုထောင်ထားတာမရှိတော့တေဂဏိကာလမှာစိတ်ကိုထိတ်ကွက်နှိမ်တဲ့ဇွဲ့ဣန္ဒီကကုန်ခန့်သွားတဲ့အချိန်ခါမှာကံအားလျော်စွာထိန်လာတဲ့မကောင်းတဲ့နိမိတ်တွေကိုလှမ်းပြီးတော့မြင်ရပြီးမကောင်းတဲ့ဒီနိမိတ်တွေကိုလည်းဖယ်ရှားဖို့ရန်အတွက်အခက်ခဲတွေကမျက်စာချုံလာပြီးမဖယ်နိုင်ဘူးဒီမကောင်းတဲ့အာယုံမှန်နေဒါပေမဲ့ဒီအာယုံကိုမမြင်ရအောင်ဘယ်လိုပင်ကြိုးစားတော့လဲကြိုးစားလို့မရဖြစ်နေပြီအဲ့ဒီအခါကျတော့မှငါသည်အာဟုတိုက်တဲ့ကောင်းမှုကုသိုလ်တွေကိုမပြုတ်ခဲ့မိတာတော့မှားလိမ့်မည်ဆိုပြီးတော့မျက်ရည်ဖြန်ဖြန်ကျပြီးတော့ငိုဝဲကြီးဆင်ရအဲ့ဒီကောင်ငိုဝဲဆင်ပြီးဆိုလို့ရှိရင်တော့တက္ကကြီးတွေတက္ကမကြီးတွေနောက်ကြမသွားဘူးလားနောက်ကြနေပြီဒါကြောင့်ကိုယ်လုံးရှင်နေတော့မအိုမီမနာမီမသိမီလေးမှဒီသစ္စာလေးပါးကိုထောထွင်းသိအောင်ကြိုးစားဖို့တော့လွန်နေပြီအဲ့သစ္စာလေးပါးကိုထောထွင်းသိရမယ်ကန္တလေးမှကိုမြတ်စွာဘုရားကယောဝေဒနာတဉ္ဇသင်္ခါရဝိညာဉ်လို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးကိုအနိစ္စလို့ရှုပါသုံးသပ်ဖို့တစ်ချက်ညွှန်ကြားပေးတယ်မျက်စိကျင်နာကျင်နှာခေါင်းကျင်လျာကျင်ကိုယ်ကြီးမနောအကြည်လို့ခေါ်ဆိုအပ်တဲ့အတွင်းအာရဏက6ပါးယူပါယုံတတ္တယုံကန္တဝရတယုံဖွတ်တဘယုံဓမ္မယုံလို့ခေါ်ဆိုအပ်တဲ့အပြင်အာရဏက6ပါးပေါင်းလိုက်တော့အတွင်းအပြင်အာရဏ12ပါးဒီအတွင်းအပြင်အာရဏ12ပါးကိုလည်းအနတ္တတင်ညာပွားများအထုဖို့ရအတွက်မြတ်စွာဘုရားကညွှန်ကြားပေးနေပါတယ်ဒီတော့ဒီခန္ဓာ5ပါးကိုသိရှိဖို့အတွက်ဘာလို့ရမလဲဒီအာရဏစနေဘကိုသိကြည့်ဖို့အတွက်ဘာလို့ရမလဲဒီပိလိတွေကိုဘုန်းကြီးဒီညနိဒံပြုတ်ပြီးတော့ဟောဖို့တော့ရည်ရွယ်ထားပါတယ်နော်သို့တော့ခန္ဓာ၅ပါးဆိုရကဘာလဲယုတ်ဝေနာသင်ညာသင်္ခါရဝิญဉ်ဆိုပြီးတော့၅စုရှိအဲ့ဒီ၅စုမှာယုတ်တရားကဘူတယုတ်လို့ခေါ်ဆိုအပ်တဲ့မဟာဗုဒ္ဓကြီးလေးပါမဟာဗုဒ္ဓတိလေးပါးကိုမိတ္တပြီးဖြစ်ပေါ်နေတဲ့ဥပဒယောက24မျိုးပေါင်းလိုက်တော့ယုတ်28မျိုးဒီယုတ်28မျိုးကိုဘာကြောင့်ခန္ဓာလို့ခေါ်တယ်လို့မေးတော့ဟောဘက်ကနာယုတ်ပါဠိတော်မှာခန္ဓာတုတ်တန်ဆိုတဲ့တုတ်တန်တစ်ခုရှိပါတယ်ထို့တုတ်တန်မှာမြတ်စွာဘုရားကဘာကြောင့်ခန္ဓာခေါ်တယ်ဆိုတဲ့ကိုတိတိကျကျရှင်းလင်းပြီးတော့ဟောကြားထားပါတယ်ဘယ်လိုဟောတယ်ယံကိစီရူပအတ္တနာဂတပစ္စောဘာနာဣဇ္ဇဒံဝဘိဓံဝဩဒရိကံဝဒုက္ခမံဝ
ဟိနဝပဏိတဝရန္တုရေတန်တိကေဝသတ္တဥပါဒဏိယအယံဟောဇတိရူပုပါဒဏေခန္တောကိလောဖွင့်တာအတိအနာကပိစုံပံဣဇဒဗိဒအောလာရိကဒုက္ခမဟိနပဏိတဒုရတန်တိကနော်အတိယုတ်တရားပိစုံပံယုတ်တရားအနာကယုတ်တရားဣဇဒယုတ်တရားဗိဒယုတ်တရားအောလာရိကခေါ်တဲ့ယောဉ်ကျန်တဲ့ယုတ်တရားဒုက္ခမခေါ်တဲ့သိမ်မွေးနုညာတဲ့ယုတ်တရား ဟိနခေါ်တဲ့ယုံညာတဲ့ယုတ်တရားပဏိတခေါ်တဲ့မောမြတ်တဲ့ယုတ်တရားဒုရခေါ်တဲ့ဝိရယုတ်တရားတန်တိကခေါ်တဲ့ဤတဲ့ယုတ်တရားပေါင်းလိုက်တော့၁၁မျိုးထို၁၁မျိုးသောအကျင့်အဖြင့်ဒီနေ့တဲ့ယုတ်တရားအစုပုံသည်အာသောတရားတို့ရဲ့အာယုံယူရာ၃၀ပုံနဲ့မြည်အတွေ့နဲ့တည်ရှိပြီးအာသောတရားတို့ကအာယုံလှမ်းယူလို့ရခဲ့ယင်ဒီတရားတွေကိုရူပပါဒနဲ့ခန္ဓာလို့ခေါ်တယ်ဆိုပြီးတော့ရှင်းတာ အလားတူပဲ၁၁မျိုးသောအကျင့်အဖြစ်ဒီနေ့တဲ့ဝေဒနာအစုပုံကိုဝေဒနုပါဒနဲ့ခန္ဓာ၁၁မျိုးသောအကျင့်အဖြစ်ဒီကြည့်နေတဲ့သင်္ချာတရားအစုပုံတွေကိုသင်္ချာခန္ဓာ၁၁မျိုးသောအကျင့်အဖြစ်ဒီနေ့တဲ့စေတသိက်သင်္ခါရတရားအစုအပုံတွေကိုသင်္ခါရခန္ဓာ၁၁မျိုးသောအကျင့်အဖြစ်ဒီနေ့တဲ့အတ္တိစိတ်ဝိညာဉ်တရားအစုပုံတွေကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်ပါတယ်ပုံလိုက်တော့ဥပါဒ
ဘာသစ္စာလဲလို့မေးလိုက်တော့ဓမ္မကြီးတွေဒကာကြီးတွေခဏခဏရွတ်ဖတ်နေတဲ့ဓမ္မစကြာဒေသနာတော်မှာဘုရားရှင်ကိုရတိုင်းရှင်းထားပါတယ်တန်ခိတ်ဒိနပိစုပါရณะခန္ဓာဒုက္ခအကျဉ်းချုပ်အပြင်ဥပါဒာနဲ့ခန္ဓာ၅ပါးသည်ဘာသစ္စာလဲဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာကိုပထမသိအောင်ကြိုးစားရပါတယ်နော်ဒီဒုက္ခသစ္စာကိုသိအောင်ကြိုးစားပြီးတဲ့အခါနံပါတ်1အနေအပြင်သမှုရိယသစ္စာကိုသိအောင်ကြိုးစားရတယ်အဲ့တော့ဒီဒုက္ခသစ္စာတရားဒီကိုခွန်ကြီးတို့အဘိဓမ္မာသင်ဖို့တဲ့ပုဂ္ဂိုလ်များအဖို့အဘိဓမ္မာမျက်လုံးနဲ့တက်ပြီးပြောလိုက်ရင်ဒီဒုက္ခသစ္စာခေါ်တဲ့ခန္ဓာ၅ပါးဒီဘာတွေလဲလို့မေးတော့စိတ်စေတသိက်ယုံတရားပဲစိတ်စေတသိက်ယုံတရားတွေကိုတစ်ခါထပ်ပြီးချင်းလိုက်ရင်ယုံတရားကယုံတရားစိတ်နဲ့စေတသိက်ကအနန္တရာပေါင်းလိုက်တော့ယုံနာ၅ပါးပဲဖြစ်ပါတယ်ဒီစိတ်စေတသိက်ယုံတရားတွေကို၅ပုံပုံလိုက်တဲ့အချိန်ခါမှာခန္ဓာ၅ပါးဖြစ်တယ်ဒီစိတ်စေတသိက်ယုံတရားတွေကိုပဲ12ပုံပုံလိုက်တဲ့အချိန်ခါမှာအာရဏ12ပါးဖြစ်သွားတယ်ဒီတော့ခန္ဓာ၅ပါးဆိုလဲစိတ်စိတ္တရုပ်တရားပဲအာရဏ12ပါးဆိုတာလဲစိတ်စိတ္တရုပ်တရားပဲအတူတူပဲဘာဖြစ်လို့မြတ်စွာဘုရားကနှမျိုးခွဲပြီးဟောနေရတယ်လဲလို့မေးတော့တချို့တချို့ဝိပဿနာရှုပါသုံးသပ်နေတဲ့ပုဂ္ဂိုလ်တွေကဒိဋ္ဌပညာဝဉာဏ်ပညာထက်မြဲနေမယ်ဆိုလို့ရှိရင်လည်းထိုပုဂ္ဂိုလ်တွေကိုခန္ဓာ၅ပါးနည်းနဲ့ဝိပဿနာရှုခွင့်တွေကိုမြတ်စွာဘုရားသင်ပေးတော်မူပါတယ်နမုနာပုံစံအဖြစ်ပစ္စဝကိ၅ခုတို့ဆိုကြစို့ဓမ္မစကြာဒေသနာတော်နိယသစ္စာဒေသနာတော်နိဖြင့်သတ္တပတ္တိမညာဘုံဉဏ်ဆိုင်ပြီးတဲ့အခါဘုရားရှင်ကသစင့်တက်ပြီးတော့အရတ္တမညာဘုံဉဏ်ရရှိရအတွက်ခန္ဓာ၅ပါးရှုွက်ကိုသင်ပေးပါတယ်နော်ယုတ်တိနေသလားအနိစ္စတာလို့မေးတယ်အနိစ္စလို့ဖြေတယ်ဒုက္ခလားဒုက္ခလားလို့မေးတော့ဒုက္ခလို့ဖြေတယ်အနိစ္စလည်းမှန်တယ်ဒုက္ခလည်းမှန်တယ်ဖောက်ပြန်ပြည့်စစ်တတ်တဲ့ဥပ္ပရိနာမဓမ္မလည်းမှန်နေတဲ့ဒီယုံတရားကိုငါပဲငါဟာပဲငါရဲ့အတ္တပဲလို့ရှုသင်မလားလို့မေးတော့မရှုသင်တဲ့အကြောင်းမစ္ဆဝကိငေါသုကပြန်ပြီးဆင်းရောက်ထားကြတယ်။အလန္တုပဲဝေဒနာတင်ညာသင်္ခါရဝိညာဉ်ခေါ်တဲ့ဉာဏ်နံခန္ဓာလေးပါးကိုလည်းပုံစံတူပဲဟောလိုက်ပါတယ်။ဟောပြီးတဲ့အချိန်ကကြတော့မှမြတ်စွာဘုရားကကဲဒီလိုဆိုရင်ဒီလိုဝိပဿနာရှုပေတော့ဆိုပြီးတော့ဝိပဿနာရှုခတ်ကိုဘယ်လိုသင်ပေးလဲ။တတမတိဟာဘိခဝေယံကိစီရူပအတ္တိတနာကတ္တပိစ္ဆုပန္နံဣဇ္ဇတံဝါဘိထံဝါဩလာရိကံဝါသူကုမဝါဟိနဝါပဏိတံဝါယံတုရေတံတိကေဝါတံသဗ္ဗံနေတံမမနေသောဟမသမိနမေသောအတ္တတိဧဝမေတ္တယထဘုဒ္ဓံသမပညာယတတဗံအတ္တိနကပိစ္ဆုပန္ဣဇ္ဇတဘိတဩလာရိကသူကုမဟိနပဏိတတုရေတံတိကခေါ်တဲ့တစ္ဆေတမျိုးသောအချင်းအပြည့်တည်တဲ့ဒီယုတ်တရားအလုံးကိုနေတမမလို့ရှုပါနေသောဟမတမိလို့ရှုပါနမေသောအတ္တလို့ရှုပါဆိုပြီးဒီလိုသင်ပေးတယ်နောက်တနည်းပြောရင်တော့အနိစ္စလို့ရှုပါဒုက္ခလို့ရှုပါအနတ္တလို့ရှုပါဆိုတာနဲ့အတူတူပဲအဲဒီရှုွက်တွေကိုဝေနာတင်ညာသင်္ခါရဝิญဉာဉ်တွေမှာလဲပုံစံတူပဲသင်ပေးလိုက်တဲ့အခါဒေသနာတော်နောက်သို့ဉာဏ်ကိုဆင်လွတ်ပြီးတော့လိုက်ပြီးဝိပဿနာရှုပါသုံးတာတော်မူနိုင်သည့်အတွက်
အနတ္တလက္ခဏာသုတ်တံဒေသနာတော်ညီကိုပြီးဆုံးတဲ့အချိန်ခါမှာမိစ္ဆဝေခင်ငါဥရောတိအရတ္တမအရတ္တဖို့ဒီသွားကြပါရဲ့ယဟန္တာဖြစ်သွားကြတယ်။ဒါကရှေ့သူတော်ကောင်းတို့နိဗ္ဗာန်ကိုသွားနေတဲ့လမ်းဟောင်းကြီးဖြစ်ပါတယ်။ဒါကဤနေ့တွင်ဝိဟိတိလည်းဂုခေမဒီနိဗ္ဗာန်ကိုသွားခြင်းနဲ့ရှင်ဆိုရင်တော့ဘုရားကိုလမ်းနဲ့ထွင်ပြီးသွားလို့ရပါမလား။မရနိုင်ဘူး။ဘုရားစာကြီးတော်ရှေ့
ဖြစ်တဲ့ဘုရားရှင်ကဒီလိုပြောတယ်တဲ့ခတ်တူတော်ပဲသူကဖြန်လန်းကသွားခြင်းနဲ့ဆိုတော့နိဗ္ဗာန်သွားကြကလမ်းရှင်ကတစ်ခုဖြန်လန်းကတစ်ခုနှစ်ခုရှိတဲ့ပုံစံမျိုးစကားပြောကြတယ်ဘုန်းကြီးတို့မြတ်စွာဘုရားကတော့မဟာသီရိပုတ္တနာသုတ်တံနိဒမ္မဘယ်လိုဝန်ခံထားလဲဧကယနောယံဘိခွေမေကောတတ္တနံဝိသုဒ္ဓိယာစသည်ဖြင့် နိဗ္ဗာန်ကိုသွားတဲ့လမ်းဟာတလမ်းနဲ့ပဲရှိတယ်လို့ဒီလိုအတိအကျဖော်ထားပါတယ်နိဗ္ဗာန်သွားတဲ့လမ်းနှစ်လမ်းရှိသလားတလမ်းနဲ့ရှိသလားတလမ်းနဲ့ပဲရှိပါတယ်ဒီတလမ်းနဲ့ကိုမှထပ်ပြီးမှားနေရင်ဒီနိဗ္ဗာန်ရနိုင်မလားမရနိုင်ဘူးเนาะဒီတော့ဒီပိဿဝကိငါဟုတော့ကညာထက်တဲ့သူတော်ကောင်းတွေဖြစ်ကြတယ်နောက်တစ်မျိုးဖွင့်ထားတာကတော့တချို့တချို့သူတော်ကောင်းတွေကယုံပြန်းနေပတ်သက်ပြီး
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
ဒီနေ့ဥပဒနာရှုခွေကိုသင်ပေးပါတယ်။ဒါပေမဲ့အာယနစနပါးနည်းနဲ့ဘာကြောင့်တရားလဲလို့တခါမေးရင်ဒီစိတ်ကလေးရုပ်တရားပဲအတူတူပဲအာယနစနပါးနည်းနဲ့ဘာဖြစ်လို့ထပ်သင်ပေးရတယ်လဲဆိုတော့ပုဂ္ဂိုလ်တချို့ကြတော့နန္ဒီယနဲ့ပတ်သက်ပြီးအသိဉာဏ်တွေကတန်ရှင်းတဲ့ယုတ်တရားနဲ့ပတ်သက်လို့အသိဉာဏ်တန်ရှင်းမှုကမရှိပြန်ဘူး။မရှိတဲ့အချိန်ကမှဒီပုဂ္ဂိုလ်မျိုးကိုဘုရားရှင
seven gwebo. Nadia dingo devon gwelo tabido. We bother Nashuboya debate. Obama, Yazi, and Giga, Yodia, Nagi, Nakaji, Shaji, Goji, Daga, Yodia. As in Adana, Yada, I do you call it, the Ayongavagale, Yodia. We are Janita Yodigo, Domayo, Zobido, Dukumayo, Sajabago, Domayo, Amina, Sikhe, Hobbili, the Bonnet, Seven Way. Nadia never the Bading Yanga, Nanjenda, say Alongo, Manayana, say the Alongo, Domayana, Zobidilo, Subongi, Hobbili. Not the Gugaro, the Jodajo Bogo, Diga Majin Maja, Alelego, the Bonja. A little Majin Maja, Alela, we bother Najuga go the Bonja, and let these three Yogia de go, the Santa Bombi shooter, and us and a bandine, a bandage of your hope here. We bother Najuga de go, then be like Bare. The Jodajo Bogo, the Jara, Nya, Alela, Sashi, a little Bogo, your chicken of Yashenga. I know Santa Bandina, this is the Yogiya Jago, Santa Bom, Bombi, we bought an Ashuboya, and put them be like this. Naja, Dito Dama, Lepia Jenga, Naza, Bogo, Namu Naza, and put you a beetle. Kanangaba, go Anita Dinya, Doga Dinya, Nada Dinya, Babo, Domo, and as an abago, Anita Dinya, Doga Dinya, Nada Dinya, Babo, and put a pama, a tata, Shuba, don't have been able at the Mass of Yaga, Dima, Anita Dinya, Nada Dinya, go then be like. Then be like, you need the other Brita, the Bega, Jigga, ye, the Anita Dinya, Gulu, Yola Yone, Shuda Mala, Anada Dinya, Gulu, Yola Yone, Shuda Balalo, may not shoot at that book, let she go, she valley, huh? Majunda did a buguri and drip bonging a saga in service, and it is a hobby good or no lavi. No lare, think of my dinya sevarema. Number the same of dinya garo, anabana the dinya chipare. Anabana the digan is sabido, and a hobo bonging a even had a bajole. The madin bigui, bawita, the madido bigui, bigu yata putam basana di. Pikawi, Chitayanto, the Madi, the Madi, go Bawita, Bomya Jagolo. The Mahido, the Madi, Jida Boko, the Yata Buddham, Homa Yahoo, Dangman, Zabaza Nadi, Boko Yapati, Chitayanto,
သမာဓိကိုထူထောင်ကြသမာဓိရှိနေတဲ့ယောဂီယဟန်သည်ဟောတိမ်မှန်စွာကိုယ်ကပြပြသိတယ်။ဘာတွေကိုဟောတိမ်မှန်စွာကိုယ်ကပြပြသိတယ်လဲ။ဣဒံဒုက္ခတိယတာဘုဒ္ဓံပါသနာတိအယံဒုက္ခသမုဒယောတိယထာဘုဒ္ဓံပါသနာတိအယံဒုက္ခနိရောဓောတိယတာဘုဒ္ဓံပါသနာတိအယံဒုက္ခနိရောဓဂမိနိပရိပတာတိယထာဘုဒ္ဓံပါသနာတိ။ဤကဒုက္ခသစ္စာလို့ဟောတိမ်မှန်စွာသိတယ်။ ဤကဒီရောဒသစ္စာလို့ဟောတိမ်မှန်စွာသိတယ်။ဤကမေကသစ္စာလို့ဟောတိမ်မှန်စွာသိတယ်။ဤကမေကသစ္စာလို့ဟောတိမ်မှန်စွာသိတယ်။ဒီလိုသိရှိဖို့ရန်အတွက်သင်ချင်သွားတော့သမာဓိကိုထူထောင်ကြပါဒီလိုတိုက်တွန်းပြီးထားတယ်နော်။တိုက်တွန်းထားတဲ့အတွက်ဘုန်းကြီးတို့ဒီသမာဓိကိုထူထောင်တဲ့စနစ်ကနေစပြီးဟောဖို့ရည်ရွယ်ထားပါတယ်။နောက်တစ်ခုတခါကြီးတွေဒီမကြီးတွေဘက်ကမေးချင်တာတော့ရှင်းကောင်းရှင်းမယ်။သမာ
တယ်သုဒ္ဓဝိပဿနာယန္တိကလမ်းဆိုတာကသမထဇန်ဒီကိုအချင်းမခံတော်ပဲနဲ့ဝိပဿနာကိုတည့်ရိုက်ရှုပွားသုံးသပ်တဲ့နေ့စဉ်ဖြစ်ပါတယ်သမထကိုအချင်းမခံပဲဝိပဿနာကိုတည့်ရိုက်ရှုပွားသုံးသပ်ခြင်းရင်ဘာကနေစရှိပါသလဲဒီပိုင်းကိုတော့ဝိသုရိမအထင်ကရဒုတိယတွင်စာမျက်နှာ222မှာတိတိကျကျညွှန်ကြားပေးထားပါတယ်ဘယ်လိုညွှန်ကြားလဲဒုတဝိပဿနာယန္တိကောဘာနာအယမေဝဝသမထယန္တိကောသုဒ္ဓတဝဝဋ္ဌနိဥဒ္ဒနာတေသံတေသံဓာတုပရိက္ခမုခနာအညတရမုခဝတိနာသိခေပတဝဝိထာရတောဝသတ္တသောဓာတုယောပရိက္ခနာတိဆိုပြီးဒီလိုဖွင့်ဆိုထားတယ်အကျဉ်းအဖြစ်တော်၎င်းအကျဉ်းအဖြစ်တော်၎င်းသုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ပဲဖြစ်ဖြစ်သမထကိုအခြေခံထားတဲ့ပုဂ္ဂိုလ်ကလည်းနံကမထံကမစခြင်းပဲယောကမထံကစခြင်းနဲ့အခြင်းခံမှာပဲဖြစ်ဖြစ်အဲ့ဒီပုဂ္ဂိုလ်နှစ်ဦးလုံးသည်ဓကမထံမှာညွှန်ကြားပြတ်သားထားတဲ့အတိုင်းအကျဉ်းဒီအဖြစ်သော၎င်းအကျဉ်းဒီအဖြစ်သော၎င်းဓာတိလေးပါးကိုစတဲ့သိသိပါဆိုပြီးညွှန်ကြားထားတယ်။ဒီဓကမထံကစအတ်ထုတ်မယ်လို့ပြောလိုပါတယ်။ဒါကရေပုံရစည်းကမ်းဖြစ်ပါတယ်။ဘုန်းကြီးတို့ဒီလုပ်ငန်းခွင်တစ်ခုဝိပဿနာလုပ်ငန်းခွင်ကိုစနစ်တကျကြည့်ကြကြောက်ကိုပေါင်းများအတ်ထုတ်ခြင်းနဲ့ဆိုရင်ဒီလိုလုပ်ငန်းခွင်လေးတွေကိုအစည်းအဝေးတစ်ပြတ်တစ်နေ့တည်းပြတ်စာနဲ့ပေနဲ့အညီရှင်းကြံကြောက်ကိုပွားများအထောက်တက်ဖို့လိုပါတယ်ခေတ်စကလုံးနဲ့ပြောရင်တော့ theory နဲ့ practical ဟာတွဲသွားရမှာဖြစ်တယ် theory ကတခြား practical ကတခြားဆိုရင်တော့လုပ်ငန်းအကောင့်ထဲ follow မရပါဘူးအလားတူပဲပရိယတ်နဲ့ပฏิပတ်နှစ်ခုကတွဲသွားရမယ်ပရိယတ်က theory ဘိုင်းဖြစ်တယ်ပฏิပတ်ဆိုတာက practical ဘိုင်းဖြစ်ပါတယ်သဘောတရားကြီးရနဲ့လက်တွေ့သည်နှစ်ခုတွဲသွားမှသာလျှင်ဘုရားရှင်ရဲ့အလိုတော်ကြမှာဖြစ်တယ်။မိမိကျင့်ကြံလို့ကျင့်တဲ့ဘုရားရှင်ရဲ့အလိုတော်ကြမဟုတ်ဖြစ်ခြင်းလည်းဖြစ်တတ်ပါရဲ့။ဒါကြောင့်ဗုဒ္ဓဘာသာသည်ဗုဒ္ဓဘာသာအကျုံးကိုနားလည်အောင်လှုပ်ဆန်းပါလို့ဘုန်းကြီးကတော့တော်တော်လေးတိုက်တွန်းညင်ပါတယ်။ဘုန်းကြီးတို့ဗုဒ္ဓဘာသာသည်ဒီဗုဒ္ဓဘာသာအကျုံးကိုနားလည်တဲ့ပုဂ္ဂိုလ်ကအရင်တည်းနဲလာတဲ့အတွက်ဘာဖြစ်တယ်လဲ။တခြားဘာသာကိုပြောင်းသွားတာလည်းရှိတယ်တရားဘာသာကိုမပြောင်းမင်းနဲ့မိမိဘာသာကိုမိမိကျင့်တဲ့အခါမှာကျင့်စဉ်တွေကဘုရားဟောအတိုင်းမဟုတ်ပဲကိုကျင့်နေတဲ့အတိုင်းအလင်းသင့်သလိုကျင့်နေတဲ့ပုဂ္ဂိုလ်တွေလည်းရှိကြပါတယ်။အဲဒီလိုရှိကြတော့ဘာဖြစ်သလဲ။ဘုရားသာသနာနဲ့တွေ့ပြီးတော့ကျင့်လဲကျင့်နေငွေကုန်ကြေးကြခံပြီးလှူလဲလှူတယ်ဒါပေမဲ့မိမိလိုနေတဲ့နိဗ္ဗာန်ဆိုတဲ့အကျိုးတူအကျိုးမြတ်ကြီးရရှိသလားလို့မေးတော့မရရှိနိုင်ဖြစ်နေတယ်နောက်ဘဝဆိုတာကတော့ဒီဘဝမှာတောင်မှမသိကြရင်နောက်ဘဝဆိုတာကတော့ဒိဋ္ဌိသိကြဖို့လွယ်ပါ့မလားမလွယ်ဘူးနော်ဒါတကယ်ကြီးတွေတမောကြီးတွေခပ်ဖို့ပေါ့မထမ်းနဲ့လေးလေးနက်နက်ကလေးစဉ်းစားဖို့လိုတယ်မိမိတို့ရဲ့ဘာသာရေးအကြောင်းကိုမိမိတို့ကြက်ကြက်နက်နက်နားလည်ဖို့လိုတယ်မိမိကြည့်နေတဲ့ကြင့်စဉ်နဲ့ပတ်သက်ပြီးစနစ်တကျတတ်သိနားလည်ဖို့လိုအပ်နေပါတယ်နော်ဒီတော့သမာဓိသည်သာနာတော်ရဲ့အနှစ်သာရလားလို့မေးစရာတော့ရှိတယ်ဘုန်းကြီးတို့ကသမာဓိတည်းသန္တာတော်ရဲ့အနှစ်သာရလို့တော့မဆိုလိုပါဘူး။သို့သောဘုရားဟောနေတဲ့ယုတ်ဒီနန္ဒီဘုရားဟောနေတဲ့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားခေါ်တဲ့သမုဒိယသစ္စာတရားဘုရားဟောတဲ့ယုတ်နာလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားဘုရားဟောတဲ့သမုဒိယသစ္စာလို့ခေါ်ဆိုအပ်တဲ့ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါသဘောတရားဘုရားဟောနေတဲ့နိရောဓသစ္စာခေါ်တဲ့နိဗ္ဗာန်တရားဘုရားဟောတဲ့နိဗ္ဗာန်ကိုမြင့်မောက်ပြုနေတဲ့နိရောဓသစ္စာတို့ရောက်ကြုံမကသစ္စာတရားဒီသစ္စာလေးပါဟိုတိုင်းမှန်စွာသိရင်ကတော့ဘုရားရှင်ကိုရိုရင်ကသစ္စာသံယုတ်သမာဓိတုတ်တံမှာ
သမာဓိဘိက္ခဝေဘာဝေထသမာဟိတောဘိက္ခဝေဘိက္ခုယထဗုဒ္ဓံပသနာတိတခါကြီးဒီမြအကေပါဠိစာပေလေးတက်လို့လှန်လို့ကြည့်လိုက်ရင်သစ္စာနယုတ်မှာနံပါတ်၁တုတ်တံကအဲ့ဒီတုတ်တံဖြစ်ပါတယ်မြမပြန်ဒီကိုလှန်လို့ပြီးကြည့်ခြင်းတဲ့စေကလေးကြည့်လို့များလှန်ကြည့်လိုက်ရင်သစ္စာနယုတ်မှာနံပါတ်၁တုတ်တံကဒီတုတ်တံပဲဖြစ်တယ်ဘာပြောသလဲ ဘိက္ခဝေ चित्तं यन्तो तमादिं तमादिं गोपावेत्तं पम्यं च कौन्तो तमाहि हितो तमादिं सिद्धे पक्खोति यथा भूतं मभौम व्याहुतैः मन्सो पस्सनादि क्वक्व्यव्याप्याति इ भारिगो क्वक्व्यव्याप्याति मले हि धातुखं यथा भूतं पस्सनादि यन्तुखं तमुर्योति यथा भूतं पस्सनादि ယံဒုက္ခនិရောဓဂမိနိပฏิပဒတိယထာဘုဒ္ဓံပသနာတိဤကဒုက္ခသစ္စာလို့ဟောတိမှန်စွာတိမေဤကသမုဒယသစ္စာလို့ဟောတိမှန်စွာတိမေဤကនិရောဓသစ္စာလို့ဟောတိမှန်စွာတိမေဤကនិရောဓသစ္စာနိဗ္ဗာန်တို့ရောက်ကြောင်းကျင့်စဉ်ခေါ်တဲ့မဂ္ဂသစ္စာတရားလို့ဟောတိမှန်စွာတိမေဒီလိုဟောတိမှန်စွာတိရှိအဲ့အတွက်တိကျသောတို့တထွေသည်တမာတိကိုထူထောင်ကြပါဆိုပြီးဒီလိုဘုရားထိုင်တွန်းထားတယ် ဘယ်နဲ့တော့ဒီကကြီးတွေဒီကမကြီးတွေဘုရားရှင်ဆုံးမတဲ့အဆုံးမကိုလိုက်နာခြင်းနဲ့စိတ်ကလေးရှိကြသလားမရှိကြဘူးလားမေးရင်ဘယ်လိုဖြစ်မလဲရှိဖို့တော့လိုတယ်နော်ဘုရားအဆုံးမကိုမှလိုက်နာခြင်းနဲ့စိတ်မရှိရင်သာသနာကိုကိုယ်ကိုယ်ဆီကနေထိုင်သည့်မိမိအတွက်အကျိုးတွေများစွာဆုံးယုတ်ပျက်စီးသွားနိုင်ပါတယ်ဒါကိုတော့သတိထားဖို့လိုတယ်ဒီတော့ဒီတမာတိကိုမေမောလို့လားဆိုတော့မဟုတ်ပါဘူး ธรรมะนี่ก็ตอนแล้วทีนี้มาสวดลงตั้วอย่างเมลุงาพระขอบาระอัตถมะสุรากะก็ပြောหนีภวยตองไม่รู้หรอกกูนิพพานสุดะธรรมะเป็นกั้นยัดสิไอ้ด้วยมรรคเกณฑ์ชิบาสุดะผ่องนี้กูพั่วไปแล้วขอบาระกันกูจึงผิดเลยนิพพานสุดะธรรมะเป็นกั้นยกสิตั้วไปได้เฉยคําว่าดีมรรคเกณฑ์ผ่องนี้ห่างาด้วยเจตุญญะเลยสุบิธรรมะเป็นกั้นมาที่ผ่องนี้กูท่านไปลั่นช่องนี่พวกหลุดได้ล่ะไม่รู้หรอกกูเนาะ ဟိုဘက်ကရုပ်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သာလေဒီမဂ္ဂင်ရှင်ပါဆိုတဲ့ဘောင်ကြီးကိုစီးခြင်းဖြစ်တယ်အဲ့ဒါဒီမဂ္ဂင်ရှင်ပါဆိုတဲ့ဘောင်ထဲမှာသမ္မာသမာဓိဆိုတဲ့မဂ္ဂင်တစ်ခုလဲဘောင်ရဲ့အစိပ်ပိုင်းအဖြစ်နဲ့ပါဝင်နေပါတယ်ဘာကိုသမ္မာသမာဓိခေါ်ဆိုတယ်ဆိုတာနာမည်ကျော်ဖြစ်တဲ့မဟာသတိပ္ပဏ္ဏတုတ်တံမှာပဲဘုရားရှင်ကိုရိုရင်ကအတိတ်ကျ
ကာမဝတ္တရတမာတိခေါ်ဆိုတယ်ဆိုပြီးအဋ္ဌကရှင်းထားတယ်။မေဇိန်ဒီဘက်ကနီးလို့ခေါ်ပါတယ်။မွေးတကောင်ကိုခါလက်ကကံပြီးမြောက်ပြလည်းလို့ကာမဝတ္တရတမာတိရူပဝတ္တရတမာတိအရူပဝတ္တရတမာတိဆိုပြီးတမာတိသုံးမျိုးရှိတဲ့အနေကရူပဝတ္တရတမာတိကိုအလေကောင်ကကံပြီးတော့မြောက်ပြလိုက်ခြင်းဖြစ်တယ်။ဒါကြောင့်ဝိသုဒ္ဓိနာမသဥပ္ပဇာရအထ သမာပတိယောစိတ္တဝိသုဒ္ဓိဆိုတာဥပ္ပဇ္ဇရသမာတိနဲ့ကွာသမာပရှင်းပါလုံးကိုပဲခေါ်ဆိုပါတယ်ဆိုပြီးဒီလိုရှင်းထားတယ်။ဒီတော့ဒီသမာတိတင်ဒီခုနကဘုန်းကြီးပြောခဲ့တဲ့အတိုင်းယထာဘုဒ္ဓဉာဏ်အမြင်ရရှိအတွက်ဟုတ်တိုင်းမှန်စွာပရမတရားတွေကိုထိုးထွင်းသိတတ်တဲ့ဉာဏ်မြင်ရရှိအတွက်ဒီသမာတိကိုထူထောင်ခြင်းဖြစ်တယ်။ထူထောင်လိုက်တဲ့အချိန်ကမှဒီ ဣတိမန္တန်တုတ်တံမှာနောက်ဆုံးအာနာပါနအကြောင်းကိုမြတ်စွာဘုရားကလည်းထည်သွင်းပြီးဟောထားပါတယ်။အာနာပါနတတိသင်္ညာတစ်ခုအဖြစ်နဲ့ဟောထားတယ်။